You're a superhero. Hello မင်္ဂလာပါဒီပညာမျိုးတော့မှာကြိုဆိုပါရစေကျွန်တော်ဒီနေ့အားလုံးကို share လုပ်ပေးခြင်းတဲ့ဗီဒီယိုလေးရတော့ Facebook အကောင့်အလှဆင်တဲ့ဗီဒီယိုလေးပဲဖြစ်ပါတယ်အခုဒီမှာပုံမှာပြရတဲ့အတိုင်းပေါ့နော် Facebook အကောင့်အလှဆင်တဲ့နည်းလမ်းလေးတွေကိုရိုးရိုးရှင်းရှင်းလေးနဲ့အလွယ်တကူလုပ်လို့ရအောင်လို့ကျွန်တော်ဒီဗီဒီယိုလေးမှာပြပေးထားပါတယ်အဲ့ဒီအတွက်ကြောင့်စိတ်ဝင်စားတဲ့ဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိလိုက်ကြည့်ရှုဖို့အားလုံးတောင်းဆိုချင်ပါတယ်ဒီဗီဒီယိုလေးမစခင်ကျွန်တော်ရဲ့ဒီပညာမျိုးတော့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ဗီဒီယိုအသစ်တင်ကြည့်လို့ရှိနေဆိုရင်တော့ဘေးနားအကောင့်လောက်လေးကိုလည်းနှိပ်ပေးတော့မေတ္တာရပ်ခံချင်ပါတယ်ဒီပညာမျိုးတော့မှပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့အားလုံးကို share လုပ်ပေးမယ့်ဗီဒီယိုလေးရတော့ဗောနော်ကျွန်တော်အရှိရပြောခဲ့တဲ့အတိုင်း Facebook အကောင့်အလှဆင်တဲ့နည်းလမ်းလေးကို share လုပ်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့အဲ့အတွက်ကြောင့်စိတ်ဝင်စားရင်ဆိုရင်တော့ဗီဒီယိုလေးကိုအဆုံးထိ like ကြည့်ပေးစေချင်ပါတယ်ဟုတ်ကဲ့အဲ့ဒါဆိုရင်ရေဦးဆုံးကျွန်တော်တို့ Facebook အကောင့်အလှဆင်နေဆိုတာဘာလဲဆိုတာကိုကျွန်တော်နည်းနည်းလေးရှင်းပြပေးမယ်ဗောနော်မသိရလူတွေအတွက်โอเคဒီမှာဆိုရင်ကျွန်တော်အကောင့်ထဲကိုကျွန်တော်ဝင်ကြည့်လိုက်မယ်ဆိုရင်ကျွန်တော်အကောင့်ကရိုးတက်တဲ့အကောင့်ပဲဗောနော်ဘာမှကျွန်တော်တွေစင်နာတာတွေ့မှာမဟုတ်ပါဘူးဒီမှာဆိုရင်လည်းနာမည်ဆိုရင်ရိုးရှင်းရှင်းလေးပဲပွားလည်းဒီမှာဘောနော်ရေးရတဲ့စလုံးနဲ့ရိုးရှင်းနေပါနော်ဘာအကောင့်မှအလှမစင်တာဘူးအဲ့ဆိုရင်ကျွန်တော်အခုအလှစင်ထားတဲ့အကောင့်တွေပေါ့နော်အဲ့ဒါလေးကိုကျွန်တော်ပြပြမယ်โอเคဒီမှာဆိုရင်ဒီအကောင့်တစ်ကောက်ပေါ့နော်ဒီအကောင့်ဆိုရင်ကျွန်တော်တို့အလှစင်ထားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်โอเคဒီမှာဆိုရင်ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်သူနာမည်ကိုအလှစင်ထားတွေ့ရမှာပေါ့နော်ဒီမှာဆိုရင်နာမည်နဲ့ဘေးနားလေးမှာသူအလှစင်ထားတယ်ပွားဆိုရင်ဒီမှာဆိုရင် bio ပေါ့နော် bio မှာသူအလှစင်ထားတယ်ပွားတော့ဒီအောက်မှာကြတော့ဒီလိုမျိုးဒီစာရေးရဲ့နေရာမှာသူအလားစင်တာတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုကြည့်လိုက်မယ်ဆိုရင်သူ့ရဲ့အကောက်ကပေါ့နော်တခြားအကောက်တွေရဲ့စာရေးတမိုးထူးခြားနေရာကိုတွေ့ရမှာဖြစ်ပါတယ်โอเคဒါလေးကတော့ Facebook အကောက်အလားစင်တာကိုကျွန်တော်နည်းနည်းအချင်းချင်းပြပါရပါနော်โอเคအဲ့ဒါဆိုရင် Facebook အကောက်ဘယ်လိုမျိုးအလားစင်ရမလဲအဲ့ဒါလေးကိုဆက်ပြီးတော့ပြပါတော့မယ်โอเคအရင်ဆုံးကျွန်တော်တို့ဒီနာမည်ကိုကျွန်တော်အလားစင်ပါမယ်Facebook အကောင့်အလှဆင်တာကြားရလူတွေဆိုရင်တော့တေချာ queue စာပြီးလုပ်ပေးလုပ်စီချင်ပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီနာမည်ကိုအလှဆင်ဖို့အတွက်ဒီပေါ့နော်ဒီကျွန်တော်ရဲ့ nickname နေရာမှာအလှဆင်တာဖြစ်ပါတယ်အဲ့ဒီတော့ကြောင့်ကျွန်တော်ရဲ့ဒီ video မှာပေါ့နော်ကျွန်တော်ဒီ video မှာရှိတဲ့ description မှာကျွန်တော်ဒီ link လေးကိုပေးထားပါမယ်ဒီ link ကကျွန်တော်တွေဘာလုပ်တာလဲဆိုတော့အဲ့ဒီနာမည်ကိုအလှဆင်တဲ့ဒီကျွန်တော်တွေစလုံးလေးတွားပြီးယူရမယ်ပေါ့နော်ပြီးတော့ bio အလှဆင်တဲ့စလုံးလေးတွားပြီးယူရမယ် link ဖြစ်ပါတယ်โอเคအဲ့ link လေးကိုကျွန်တော်ဒီ description မှာပေးရပါမယ်အဲ့ link လေးကိုဝင်လိုက်မယ်ဆိုရင်ကျွန်တော်တွေဒီလိုမျိုးတွေ့ရမှာဖြစ်ပါတယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်မှာ Facebook ကိုရွေးလိုက်တယ်ကျွန်တော်တွေဒီမှာဆိုရင်ဒီလိုမျိုးလေးတွေ့ရမှာဖြစ်ပါတယ်โอเคဒီမှာဆိုရင်ဒီအပေါ်တန်းနေအကုန်လုံးကကျွန်တော်ဒီအထီးရပါတော့ဒီအထီးရဒီနာမည်အလားစင်တဲ့အထီးဖြစ်တယ်ဒီအောက်ကကျတော့ဘိုင်အလားစင်တာဖြစ်တယ်ပေါ့နော်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ဒါလေးတစ်ခုလုံး copy ကူးလိုက်ပါတော့ copy ကူးတာကတော့ဒါလေးကိုကျွန်တော်တို့ဖိရလိုက်ဒါလေးဖိရလိုက်ပေါ့ copy text ဆိုတာပေါ်လာတယ်အဲ့ဒါကိုနှိပ်လိုက်โอเคနှိပ်ပွားရဆိုရင်ကျွန်တော်တို့ကဒီဖုန်းထဲမှာရှိတဲ့ note ပေါ့နော်ဒီဖုန်းထဲမှာရှိတဲ့ note တစ်ခုလေးကိုကျွန်တော်တို့တွားပြီးတော့ချပေးလိုက်ပါဒီမှာဆိုရင်ကျွန်တော်ဒီမှာပဲချပေးလိုက်တော့မယ် paste ပေါ့နော်ကျွန်တော်လေးဖိလိုက်ရင် paste ဒါလို့လူတန်းချတယ်မှထင်ပါတယ်โอเคအဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ဒီမှာဒါဆိုရင် bio အလှစင်တာတွေ့မယ်ပေါ်ဟိုးပုံစံမှာဆိုနေအလှစင်တာတွေ့မယ်ပေါ့နော်โอเคအခုကျွန်တော်ကဒီနာမည်အလှစင်မှာဖြစ်တဲ့အတွက်ဒီအပေါ်ပိုင်းဥစ္စာတွေကိုကျွန်တော်ကြိုက်ကြယူလို့ရပါတယ်ဒီမှာဆိုရင်ပေါ့နော်ဒီအကုန်လုံးကျွန်တော်ကြိုက်ကြယူလို့ရတယ်ဒီမှာဆိုရင်ကျွန်တော်ကလှတဲ့ nickname လေးကိုကျွန်တော်ယူလိုက်ရင်ပေါ့နော်โอเค nickname ကိုယူဖို့အတွက်ဒါလေးကိုကျွန်တော်နည်းနည်းချက်လိုက်ပါတော့ဒီမှာကတ်နေတော့ကျွန်တော်ရေနည်းနည်းလေးချဲပေးလိုက်ပါโอเคနည်းနည်းလေးချဲပေးလိုက်ဒီမှာဆိုရင်ကျွန်တော်ကဒီ nickname လေးကိုကျွန်တော်ယူမယ်ပေါ့နော်အဲ့အတွက်ကြောင့်ဒါလေးကို copy ကူးလာလိုက်မယ်ကျွန်တော် copy ကူးလာမယ်ပေါ့နော်အရင်ဆုံးလေးโอเค copy ကူးပွားပြီဆိုရင်တော့ဒီ Facebook တွေကိုပြန်ပြီးတော့တွားလို့ရပါပြီဒီ Facebook ထဲမှာFacebook ထဲမှာကျွန်တော်ဒီအကြောင်းသုံးကြောင်းတွေကိုအရင်ဆုံးဝင်လိုက်ပါပွားရင်ဒီကျွန်တော် language ပြောင်းအောင်မယ်ပေါ့နော်ဘာသာစကားပြောင်းရင်မှထည့်လို့ရဖြစ်ပါတယ်အဲ့အတွက်ကြောင့်ဘာသာစကားပြောင်းအောင်ပါမယ်ဒီ setting တွေကိုနှိပ်လိုက်ပွားရင်ဒီ language ဆိုတာရှိတယ်အဲ့ language ကိုတစ်ချက်နှိပ်လိုက်ပါပွားရင်အဲ့ဒီနေရာမှာကျွန်တော်ဘာသာစကားကိုပြောင်းအောင်မလဲဆိုတော့ Netherlands ဘာသာစကားကိုကျွန်တော်ပြောင်းမိရပါမယ်ဒီမှာဆိုရင်အောက်နောက်လောက်မှာရှိရပေါ့ Netherlands ကဒီမှာဆိုရင် Netherlands ဆိုရေးထားတယ်အဲ့ဒီကိုကျွန်တော်တွေအမှန်ချစ်ပေးလိုက်โอเคဒါဆိုရင် Netherlands ဘာသာစကားသူပြောင်းနေပြီပေါ့နော်ခဏလေးပဲစောင့်ပါပါဒီနေရာရောက်လာပြီဆိုရင်တော့နာမည်ကိုစပြီးတော့အလှဆင်လို့ရပြီပေါ့နော်โอเคနာမည်ကိုအလှဆင်ဖို့အတွက်ဒီဆက်သွားလေးပုံစံလေးကိုကျွန်တော်ဝင်လိုက်ပါပေါ့နော်ပွားတော့ဒီလူပုံစံလေးနဲ့ပေါ့နော်ဒါက Netherlands ဘာသာစကားပြောင်းနေတာဖြစ်တဲ့အတွက်ဒီလိုလေးပုံနေရပါပြောမှကျွန်တော်အင်္ဂလိပ်ဘာသာစကားပြန်ပြီးတော့ပြောင်းလို့ရရပါတော့ဒီလူပုံစံလေးတွေကိုဝင်လိုက်ပါပွားတော့ဒီအပေါ်မှာရှိတဲ့ခဏလေးစောပါဒီအပေါ်မှာရှိတဲ့လူပုံစံလေးတွေကိုပဲထပ်ပြီးတော့ဝင်မိလိုက်โอเคဝင်မွိုင်းဆိုရင်ဒီမှာ NAAM ပေါ့နော်ဒါအင်္ဂလိပ်လို့ဆိုရင် name ပေါ့နော်အဲ့ name ကိုထပ်ပြီးတော့ဝင်မိလိုက်ပါโอเคဒီလိုလေးရောက်လာပြီဆိုရင်ဒီအောက်ဆုံးမှာဟိုးအောက်ဆုံးမှာပေါ့နော်ကျွန်တော်အပြောင်အတန်းလေးရှိလိုက်မယ်အဲ့အပြောင်အတန်းလေးကိုတစ်ချက်နှိပ်ပေးလိုက်ပါ
နေပေးပွားရင်ဆိုရင်ဒီနေရာလေးမှာကျွန်တော်တို့ခုနကကူးလာတယ် copy ကူးလာတဲ့ဒီဟာလေးကိုပေါ့နော် copy ကူးလာတဲ့ဒါကြီးကိုကျွန်တော်တို့ဖြည့်ပေးရပါမယ်။ဟုတ်အဲ့ဒါဆိုရင်ကျွန်တော်အဲ့နေရာလေးကိုတစ်ချက်နှိပ်လိုက်။ပွားရင်စလုံးနှလုံးလောက်ရိုက်လိုက်ပါနော်။စလုံးနှလုံးရိုက်ပွားရင်ဆိုရင်အဲ့စလုံးနှလုံးအပေါ်မှာလက်လေးနဲ့နှစ်ချက်လောက်ထောက်လိုက်ပါ။အဲ့ဒါဆိုရင်ဒီမှာစာနဲ့အများကြီးပေါ်လာရင်ပေါ့နော်၄ခုပေါ်လာမယ်အဲ့ဒါရင်ဒီနောက်ဆုံးတစ်ခုကျွန်တော်ရွေးပေးလိုက်ပါ P နဲ့စားတဲ့ဥစ္စာလေးကိုရွေးပေးလိုက်။ဒါဆိုရင်ကျွန်တော် page ချပါပြီပေါ့နော်။ပြီးတော့ဒီ wine လေးကိုကျွန်တော်တစ်ချက်နှိပ်ပေးလိုက်ပါ။ Okayဝိုင်းလေးနှိပ်ပါလားကျွန်တော်နာမည်အလားဆင်လို့ရအောင်ပေါ့နော်ဒါလေးကိုမမေ့စေပါနဲ့အဲ့ဒါလေးနှိပ်ဖို့အတွက်နှိပ်ပွားရဆိုတော့ဒီအပြောင်စားလေးကိုနှိပ်လိုက်ပါโอเคဒါဆိုရင်တော့နာမည်အလားဆင်လာကြပါပြီခဏလေးစောက်ပေးလိုက်ပါโอเคအဲ့ဒါလေးအကုန်လုံးပြီးသွားပြီဆိုရင်တော့ကျွန်တော်ရဲ့အကောင့်တွေကိုပြန်ပြီးတော့တွားကြည့်ကြည့်ပါမယ်တကယ်ရလားမရလားပေါ့နော်โอเคဒီမှာဆိုရင်ရပါပြီရပါတာတွေ့မှာပါနာမည်အလားဆင်သွားပြီပေါ့နော်โอเคနောက်တစ်ခုကကျွန်တော်ဘိုင်ယိုအလားဆင်ရပါမယ်ဘိုင်ယိုဆိုတော့ကျွန်တော်ခုနကကျွန်တော်တွေ copy ကူးခဲ့တဲ့အထဲမှာပဲပေါ့နော်ဟိုကျွန်တော်တွေဟိုအောက်မှာပေါ့နော်ဘိုင်ယိုကတော့ကျွန်တော်ဒီမှာအောက်မှာဘိုင်ယိုဆိုပြီးတော့ကျွန်တော်ခေါင်းစဉ်တွေတက်ပေးတာပါတယ်ရှားလွယ်အောင်လို့ဘိုင်ယိုဆိုပြီးတက်ပေးတာတယ်ဒီအောက်ကဥစ္စာတွေမှန်တယ်များဘိုင်ယိုပါပဲအဲရရင်ကြက်တဲ့ဥစ္စာလေးကို copy ကူးပြီးတော့သွားပြီးတော့ paste ချလို့ရပါတယ်ဟိုဒီမှာဆိုရင်ကျွန်တော်တစ်ခုကို copy ကူးလိုက်မယ်ကျွန်တော်ဗာလေးကို copy ကူးရမလဲဆိုတော့ဒီဟာလေးပေါ့နော်ဒါလေးကို copy ကူးလိုက်မယ်ဒီမှာပေါ့နော်ကျွန်တော်ဒီတစ်ခုနဲ့တစ်ခုကလည်းကျွန်တော်ဒီမှာဆက်နေတယ်လို့ထင်ရမယ်ဒါပေမဲ့တကယ်တော့မဆက်ပါဘူးပေါ့နော်ဒီမှာဆိုကျွန်တော်တစ်ချောင်းလေးကျွန်တော်ချားပေးလိုက်ပေါ့နော်ဒီမှာဆိုရင်ဒီတစ်ခုဆိုရင်ဒီအပြောင်အောင်နေပြီးတော့ဟုတ်အောက်ကဒီဟာလေးအထိပေါ့နော်โอเคဟိုအောက်ကဒီဟာလေးအထိရပြီโอเคအဲ့တော့တွေ့ပြီဆိုရင်တော့ copy ကူးပေးလိုက်ပါcopy ကူးပွားပြီဆိုရင်တော့ Facebook တွေကိုပြန်ပြီးတော့တွားလို့ရပြီဟိုဒီညမှာကျွန်တော်ဘိုင်ယိုအလှဆင်မှာဖြစ်တဲ့အတွက်ဘိုင်ယိုကဘယ်လိုမျိုးပုံစံလေးလဲဆိုတော့ကျွန်တော်ပြပြပါမယ်မှာဆိုရင်တော့ဒီအကောင့်မှာဆိုရင်ပေါ့နော်ဒီမှာအဝါအောင်လေးနဲ့ sunshine ဆိုပြီးရတွေ့ပါမယ်အဲ့ဒါဘိုင်ယိုလို့ခေါ်ပါတယ်အဲ့လေးကိုလည်းကျွန်တော်တို့အကောင့်မှာအလှဆင်မှာဖြစ်ပါတယ်โอเคအဲ့အတွက်ကြောင့်ကျွန်တော်တို့ကဒီအကောင့်ထဲမှာဒီအပြောင်စာလေးပေါ့နော်ဒီအပြောင်ဒီအပေါ်ကအပြောင်မဟုတ်ဘူးเนาะအပြောင်အနုဒီအောက်ကအပြောင်အနုစာလေးတွေကိုဝင်ပေးလိုက်ပါဝင်ပွားရင်ဆိုရင်ဒီမှာဒီကျွန်တော်တို့က cover photo အောက်မှာဒီမှာတွေ့ပါလိမ့်မယ်ပေါ့နော်စာလိုင်း2တန်းဒီအပြောင်လေးကိုနှိပ်ပေးလိုက်ပါဒါအင်္ဂလိပ်လို့ဆိုရင်တော့ active ပေါ့နော်အဲ့လိုကျွန်တော်နှိပ်ပေးလိုက်နှိပ်ပေးပွားရင်ဆိုရင်ဒီနေရာမှာခုနကကျွန်တော် copy ယူခဲ့တဲ့ဥစ္စာကို paste ချပါမယ်ဝင်နေရကြတာလေးဖိလိုက်ရင်ဒီမှာအရှိဆုံးမှာ P ညစားတဲ့ဥစ္စာလေးပေါ်လာတယ်အဲ့လေးကိုနှိပ်ပေးလိုက်ပါโอเคဒါပွားရင်ဆိုရင်တော့ကျွန်တော်တို့မှတ်လို့ရပါပြီဒီမှာကျွန်တော်တခုတတိထားမှာ100တလုံးပဲဆက်နေပေါ့နော်100တလုံးထက်များတဲ့များဝိုင်းဆိုရင်ကျွန်တော်တို့ဒီ100တလုံးပဲဆက်နေဖြစ်တဲ့အတွက်အောက်ပိုင်းကိုသူဖြုတ်ချလိုက်မှာပေါ့နော်ကျွန်တော်လာမိတဲ့လူတွေလည်းရှိရအတွက်ကျွန်တော်တခါလေးပြပေးလိုက်ဖြစ်ပါတယ်โอเคဒါလေးကို page ချဝိုင်းဆိုရင်တော့ဒီအပေါ်က owner စားတဲ့ဥစ္စာလေးတွေကိုကျွန်တော်တို့နှိပ်ပေးလိုက်ပါဒါဆိုရင်ရပါပြီဟုတ်ရဲ့အဲ့ဆိုရင်ဒီအကောင့်ထဲမှာကျွန်တော်တစ်ချက်သွားကြည့်လိုက်ပါနော်ဒီမှာဆိုရင်တွေ့ရအောင်မှာကျွန်တော်ကအကောက်ကလုံးအောင်ပေါ့နော်ကျွန်တော်တို့အကောက်အလှဆင်မှာပြဖြစ်ပါတယ်ဟိုဒီအောက်ကဥစ္စာလေးတွေကတော့ကျွန်တော်အလှဆင်နေလည်းရပါတယ်ဒီမှာကျွန်တော်ထပ်ပြီးတော့ပြပြပါမယ်ဟိုဒီမှာအလားစင်ပေါ်အတွက်လည်းကျွန်တော်ဒီ description မှာပဲ link ပေးထားပါမယ် link နှစ်ခုဖြုတ်ပါမယ်ပေါ့နော်ပထမဒီ bio and name ဆိုတဲ့ဥစ္စာဒါခုနကျွန်တော်သုံးပွားကြီးပေါ့နောက်တစ်ခုအနေနဲ့ဒီ V.I.P စင်မြဆိုတဲ့ link လေးပေါ့နော်အဲ့ link လေးကိုလည်းကျွန်တော်ပေးထားပါမယ်အဲ့လေးရဝင်လိုက်မယ်ဆိုရင်တော့ကျွန်တော်ဒီခုနကအလားစင်တဲ့နေရာမှာဖြည့်ရမယ်စလုံးလေးတွေမှာတွေ့ရမှာဖြစ်ပါတယ် okay ဒီမှာဆိုရင်တွေ့ရမှာပေါ့နော်အများကြီးအဲ့မှာကျွန်တော်တို့ကြက်တဲ့ဥစ္စာကို copy ယူလိုက်ပါနော်ဒီမှာဆိုရင်ဒါတော့လွယ်အောင်ပေါ့နော်တစ်ခုချင်းကွဲထားရဆိုတော့ okay ဒါလေးကို copy ယူပွားရဆိုရင်ဒီ Facebook ထဲကိုပဲပြန်ပြီးတော့တွားလိုက်ပြောရရင်ဒီအောက်ကအပြောင်စာလေးပဲဝင်လိုက်ဒီထဲကိုကျွန်တော်တို့ရောက်ပြီဆိုရင်ဒီအောက်ကိုနည်းနည်းလေးဆွဲချလိုက်ပါတော့ပို့တော့ခုနကဒီနေရာမှာကျွန်တော်တို့ဘိုင်ယုံဖြည့်ခဲ့ရပါတော့အခုဒီနေရာလေးမှာတွေ့မှာဖြစ်ပါတယ် G နဲ့စာရေးဥစ္စာလေးပေါ့နော်โอเคအဲ့ဒီမှာဒီဘက်ပြင်ထဲမှာအပြောင်စာလေးကိုနှိပ်လိုက်ပါနှိပ်ပြီးသွားရင်ဒီမှာဒီ WERK ပေါ့နော်โอเคအဲ့ဒါလေးကိုအားလို့တစ်ချက်နှိပ်လိုက်နေပွားရင်ဆိုရင်ဒီနေရာလေးမှာပေါ့နော်ကျွန်တော်တို့ခုနက copy ကူးလာတဲ့ဥစ္စာလေးကို paste ချပေးလိုက်ပါpaste ပေါ့နော် okay ဒါဆိုရင်ဒီမှာရာဝိုင်းပေါ့နော် paste ချဝိုင်းဆိုရင်ဟိုအောက်ကိုဆက်ချလိုက်ပွားရင်ဒီမှာအလုတ်သွားတဲ့အိတ်လေးပေါ့နော်အိတ်လေးကိုတွေ့ရနိုင်မယ်အဲ့အောက်ဆုံးအကြောင်းနှိပ်ပေးလိုက်ပါဒါဆိုရင်ဒါလေးကိုကျွန်တော်တို့ထည့်သွားရဖြစ်တယ်ပေါ့နော် okay အဲ့လိုနှိပ်လိုက်မယ်ဆိုရင်တော့ဒီလိုမျိုးရှောင်းမှဖြစ်ပါတယ်အဲ့ဒါဆိုရင်ဒီအပြောင်အတန်းအောက်ဆုံးအပြောင်အတန်းလေးကိုနှိပ်ပေးလိုက်ပါဒါဆိုရင်ဒီဟာလေးကိုဖြည့်သွားပြီပေါ့နော်ဝယ်ရဆိုရင်ကျွန်တော်ပြန်ပြီးတော့ထွက်ပြီးတော့ကြည့်လိုက်မယ်โอเคဒီမှာဆိုရင်ဒီအပေါ်ဆုံးမှာပေါ့နော်ကျွန်တော်ခုနက copy ကူးရတဲ့ဥစ္စာလေးကိုဟိုထည့်သွားရဖြစ်ပါတယ်โอเคဒီနေ့ညကျွန်တော်ဒီမှာကျွန်တော်ပေးရတဲ့ link နေရာပေါ့နော်အများကြီးဒီမှာရှိရပါတော့ဖြည့်ရမယ့်ဥစ္စာအများကြီးရှိပါတယ်ကြားတဲ့ဥစ္စာယူပြီးတော့ဖြည့်လို့ရပါတယ်ဒါလေးကတော့ကျွန်တော်ဒီနေ့ပြပေးခဲ့တဲ့ Facebook account ကိုအလားစင်နဲ့နည်းနည်းလေးပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုကြိုက်တဲ့ဆိုရင်ကျွန်တော်ရဲ့ဗီဒီယိုလေးကို like ပေးခဲ့ပါပြီးတော့ကျွန်တော်ရဲ့နောက်တဲ့ဗီဒီယိုအသစ်တွေကိုထပ်ပြီးတော့ကြည့်ရင်တည်းဆိုရင်လည်း channel လေးကို subscribe လုပ်ခဲ့ပြီးပေါ့အားလုံးတောင်းဆိုချင်ပါတယ်ခင်ဗျာ